แกมีมีรอดีตอัตตกะตรณกงตีละฤ60ปีพระศิโคพระเตยตังกาศิโคปิรตรณกงตีละฤ60ปีจาย่อปอตาตนารณเนี่ย2500ชาวเสรีเดกุเนี่ยกวนสัตตกะฤ1300ยา 2020ခုနှစ်ဥဒုက္ကိမနာຫນွေဥဒုຫນွေကာလကဆုံလာပြီးတော့9ရက်2029ခုနှစ်ငါးလပိုင်းမေလဆက်တရက်တနင်္လာနေ့ညတွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်းအချောင်းကြီးရွာဓမ္မတုတ္တဆေတော်တော်ရဆေကနာရမကျောင်းတိုက်ကြီးအတွင်ဆင်ရင်ကျင်းပတဲ့ဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း46ရောက်သွားပြီ။ကဲတရားပွဲကြီးကို နမောတတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့ဘုရားရှင်ကိုရောမြတ်ကြီးအာရှိခိုးရင်တဲ့တရားပွဲဆောင်လိုက်ကြအောင်နမောတတ္တဘဂဝါတော်အရဟတော်သမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာတံဗုဒ္ဓတ္တ ဘဂဝါတော်အရဟတော်သမ္မာတံဗုဒ္ဓတ္တသာဓုသာဓုသာဓုတွေမီဘိက္ခူဓမ္မဝိဇ္ဇာဘာဂိယဝိဇ္ဇာစဝိဇ္ဇာဘာဂိယစဝိဇ္ဇာဘာဂိယတိဝိဇ္ဇာတံပြုတ်တ္တဓမ္မ အသိဉာဏ်နဲ့ပတ်သက်ရင်အသိဉာဏ်မှာအပေါင်းအသင်းအပေါင်းဖော်တယ်အတူရှင်တွဲတဲ့စိတ်ဓာတ်ကောင်းတွေရှိတယ်အသိဉာဏ်နဲ့စိတ်ဓာတ်ကောင်းမယ်ဓာတုဓာတုချင်းမှာပေါင်းတာပါသမထအားထုတ်တဲ့ဘာဝနာဝိပဿနာအားထုတ်တဲ့ဘာဝနာဘာဝနာအလုပ်တွေပါပဲဘာဝနာအလုပ်မှာကာယကံအလုပ်ဘာဝနာဝစီကံအလုပ်ဘာဝနာမနောကံအလုပ်ဘာဝနာလို့ကံ၃ပါးမှာမနောမယဘူးမနောကံမမယဘူးမနောကံမ စိတ်ပိုင်းဆိုင်ရာအလုတ်ကပိုပြီးတော့အဓိကကြပါတယ်စိတ်ပိုင်းဆိုင်ရာဆိုတဲ့နေရာမှာစိတ်တိုင်းပိုင်းဆိုင်ရာအသိဉာဏ်နဲ့စိတ်တက်ပိုင်းဆိုင်ရာပဲအဲ့ဒီအသိဉာဏ်နဲ့အတူတွဲတဲ့စိတ်တက်ကောင်းနေအသိဉာဏ်နဲ့စိတ်တက်ကောင်းမှာပဲဉာဏ်နဲ့စိတ်တက်ကောင်းနေလည်းပဲစိတ်တက်ပိုင်းဆိုင်ရာပဲသမထအားထုတ်ရင်စိတ်တက်စွမ်းအားတွေအားကောင်းလာတယ်ဝိပဿနာအားထုတ်ရင်အသိဉာဏ်စွ
She did say that swan and a son are told. She didn't yan swan and a son are told in the lower, the lower. Bingo Bala, they say that swan are gone, she dab, and yan swan are gone, she dab, the low art of water. Arto in a say that swan are the mandi, a son she daddy, are gone now. Yan swan and pina, a son she did, are gone lado. Do ye san jim, say that sorry. Yo, daughter, yo. အဓိကတော့တရားအထုတ်တယ်ဆိုတာစိတ်သက်ဆိုးတွေရော့ကုန်ကင်းသွားပြီးတော့စိတ်သက်ကောင်းနေအင်းပြအပြဖြစ်သွားတာဟုတ်။ဒါဘာဝနာတရားအထုတ်တယ်လို့ခေါ်တာပဲ။ဘုရားရှင်ကတော်မြတ်ကြီးကိုကြည်ညိုတကကြည်ညိုကြည်ညိုတကကြည်ညိုတဲ့အထင်းမှာ။ဘုရားရှင်ကတော်မြတ်ကြီးခေါ်တော်မူတဲ့တရားတော်တွေဟာ ဒီဖျားရှင်ကိုယ်တော်မြတ်ကြီးကလေအေဘုံလေးညံတော်ကြီးကတပ်ပညုတဲ့ညံတော်ကြီးဆိုတော့မချီးမွန်းရဲ့လောက်အောင်ထီကိုကြီးကျယ်မြင့်မြတ်တာဟုတ်ကိုလိုတမန်မဟုတ်တဲ့ပုဂ္ဂိုလ်ကချီးမွန်းရင်ချီးမွန်းခံရတဲ့ပုဂ္ဂိုလ်ကြီးမားမြင့်မြတ်တဲ့ပုဂ္ဂိုလ်ဂုံတော်ငယ်တော်အောင်မှာပေါ့အဲပညာရအနေနဲ့ပြောရင်တော့ဆိုပါစို့မြန်မာစာနဲ့ပဲနားလည်အောင်ပြောရင် ဖျားတရားတော်တွေကိုကြပြားလို့လေ့လာမလားစကားပြေလို့လေ့လာမလားဖျားတရားတော်တွေကိုစာပေးစာယူစာအနေနဲ့လေ့လာမလားဖျားတရားတော်တွေကိုစာရေးစာကုန်းကြီးတို့လေ့လာမလားအများကြီးပေါ့လေပညာရဆိုင်ရာလေ့လာစရာတွေအများကြီးသင်ချလို့အရေးအတွက်လားသင်ချလို့အရေးချင်းလားစသည်အပြင်အများကြီးလေ့လာလို့မကုန်နိုင်ပါဘူး Pyojin na haro, Pyashin Kuro Mya Ji Horo Mugele
ဓမ္မခန္ဓာပေါင်း၈တောင်း၄တောင်မြားကြီးပဲပေါ့၈တောင်း၄တောင်ဆိုတာအလောက်ကြဲကြဲပြက်မြန်ဟောတာသီးပင်လေးလက်တင်ချင်တဲ့ကမ္ဘာတသိမ်းအတွေ့အကြုံလေးအဖျားတော်မမီဘူးပေါ့လေဖျားရှင်ကိုရောမြတ်ကြီးသိတော်မူတဲ့တရားတော်သိတော်မူတဲ့အတိတရားတွေများစွာရှိတယ်ဘဟုတုတာပဲပြောကြအောင်ဆို โอ้เต้ตองแซ่มาเต้ลิตะคู่เต้หม่องลิริโหเล่มะบ่ตินไล่เล่มะบ่ตินนี่เดเต้เยเต้ตองซะกะเต้ตองเปลี่ยนกะเต้เยอลงกว่าอี้ด้วยอลุเบพะยาชินโกรเมจีตีเดเตียโกฮ้อเดเตียกะเล่มะบ่กะเต้ลิหลอกเบ่ชีดาเลยสร้อดาเตียอั้นอ้อเสียจีนิโอเสียริบ่ดาเปลี่ยนฮ้อเก้เดธรรมคันนาบ้าง 7 ตองเลดองโกเลยเป็นอจิ้นฉุบโยอะมะล่ะ ဟေ့တကယ်တမ်းကြာတော့တရားဆိုတာဒါပဲသိစရာတရားကဒါကျင့်စရာတရားကဒါအဲ့ဒီသိစရာတရားကဒါကျင့်စရာတရားကဒါဆိုတာကိုအကျေချက်ဟောမလားဆိုတော့ဟောလို့လည်းမဆုံးနိုင်မြန်အဲ့တော့အကြောင်းအရာတစ်ခုကိုမိမိတို့ပညာရဲ့အမြင်နဲ့လေ့လာတဲ့အခါမှာ အသေးစိတ်လေးလာမလားဒါတည်းမှဘယ်ဟာခိုးအနှစ်သာရဘယ်ဟာယူမလဲဘယ်ဟာကတော့အကာလေလောကကြီးမှာအများကြီးပါဒါဒီပြောရင်တော့လေဟိုကိုကြည်ညိုတဲ့စိတ်ရှိတိုင်းသာပြောနေလို့လည်းပဲဆုံးနိုင်ပြောချင်တာကဘာဝနာအလုပ်ကိုဘာဝနာတရားတော်မြတ်ကိုပညာရဲ့အမြင်နဲ့လေးလာခြင်းမှာ မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားမကောင်းမှုရှောင်တာလည်းဘာဝနာပဲသီလတူပေါင်းလောက်ရမှာပဲကောင်းမှုဆောင်တာလည်းတမာတိတူပေါင်းလောက်ရမှာပဲဖြူအောင်စိတ်ကိုထားကလည်းပညာပဲတူပေါင်းလောက်ရမှာပဲပြီးတော့တော့မဟုတ်အနှစ်ကိုချုပ်လိုက်လို့ရှိရင်အလုံးချုပ်လိုက်ရင်ဟောခဲ့တဲ့မြတ်တရားတော်ဒီဓမ္မမွေလောကကြီးမှာလှုပ်တင်တာဆိုလို့အလုံးသုံးမျိုးပဲရှိတယ်မကောင်းမှုရှောင်ရင်ရှောင် ကောင်းမှုဆောင်ရင်ဆောင်ဖြူအောင်စိတ်ကိုထားရင်ထားဓမ္မဒီလိုလေးကြားနေကြပြောနေကြဆိုတော့ပုပ္ပတန်တန်တွေ့တာတကယ်တန်ဖို့ကြီးတယ်ဓမ္မမွေမင်္ဂလာတုတ်တန်တရားတော်နဲ့ပြောရင်အသေဝနာစဗာလနံပဏိတနိစသေဝနံပူဇာစပူဇာနိယနာဣတံမင်္ဂလာမုဒ္ဒမမင်္ဂလာတုတ်တန်ကိုစိတ်တည်းအပညာယအမြင်နဲ့လေ့လာခြင်းနဲ့စိတ်ပေါက်လာတဲ့အခါဘာသွန်းစဉ်းစားမိတော့ဆိုတော့အသေဝနာစဗာလနံ ဘာလနံလူမိုက်ကိုအတ္တဝနာမပေါင်းခြင်းပါဠိနာနိစသေဝနံပဏိတာပညာရှိကိုသေဝနံပေါင်းခြင်းပေါ့လူမိုက်မပေါင်းတဲ့ပညာရှိပေါင်းဆိုတဲ့နေရာမှာအဲ့မင်္ဂလာသုတ်ဆဟောတော်မူတော့ကညသန်းကောင်းကအချင်းလူတယောက်မှမရှိဘူးလေတရားနာနေတာနတ်ပြမာလေနတ်တည်လေအဓိကကအဲ့တော့အတ္တဝနာစဘာလနံလူမိုက်မပေါင်းတဲ့ပြောရမှာလားနတ်မိုက်မပေါင်းတဲ့ပြောရမှာလားဒါလေးစဉ်းစားမိတယ် မင်္ဂလာတုံတန်တရားစဟောတော့ငါတော့နတ်တွေကိုဟောတာပဲနောက်နေ့ကျပြန်ဟောပေးရတယ်အရှေ့အနန္တမထေမြတ်ကိုပြန်ဟောပေးရတယ်တခြားတန်ခါတော်တွေကိုပြန်ဟောပေးတယ်လူတွေကိုပြန်ဟောပေးတယ်ဆိုတော့အသေဝနာစဒေဝတာနန်းလို့ဘာလနံဒေဝတာနန်းလို့ခေါ်လို့ပေးရမှာတော့မိုက်တဲ့နတ်တွေလို့ဟောမရအောင်ဘာလနံပရမနာနန်းလို့ဟောမရအောင်လीတော့ဒီတရားတော်ဟာဘယ်သူနဲ့လဲဆိုင်တာတော့လူနဲ့လဲဆိုင်နေလी လူတွေဘက်ကတော့လူမပေါင်းနဲ့ပေါ့မိုက်တဲ့သူမိုက်တဲ့လူမိုက်မပေါင်းနဲ့ပေါ့မိုက်တဲ့လူမိုက်မပေါင်းဝမ်းမှာလားလူမိုက်တွေလုတ်တဲ့အလုပ်မလုပ်ရမှာလားလူမိုက်စိုက်တဲ့မမွေးရမှာလားစသည်အားဖြင့်အဲ့ဒါလိုလေးနဲ့စဉ်းစားကြည့်ရတယ်အော်ပညာရလူလေးလာရင်တေအရသာရှိတာပဲမင်္ဂလာတုတ်တယ် ဒီကံအထက်ကရာဆရာကြီးဒီလိုဖွင့်ထားတယ်နောက်နောက်ဆရာသမားများတွေကလည်းအသေးစိတ်ရနိုင်တဲ့မြပြောပြောသွားတယ်ဆိုရင်အဓိကကတော့စိတ်သက်ဆိုးဆိုမမွေးနဲ့လीစိတ်သက်ကောင်းဆိုမွေးလीဒါပဲဒါပဲတကယ်လုတ်ဆရာကလက်ခံတာခုပြောတာတရားအထုတ်တယ်ဆိုတာဘာလဲစိတ်သက်ဆိုးမမွေးနဲ့စိတ်သက်ကောင်းကိုမွေး တမိစိတ်သက်ဆိုးကိုမမွေးနဲ့ဆိုတော့ဘလို့စိတ်သက်ဆိုးဘလို့မမွေးရမှာလဲစိတ်သက်ဆိုးမွေးတော့ဘာပြန်
မဟုတ်စိတ်သက်ဆိုးနဲ့လုံးမိရောစိတ်သက်ဆိုးနဲ့စိတ်ကူးမိရောကဲအစိတ်သက်ဆိုးနဲ့လုံးမိတယ်စိတ်သက်ဆိုးနဲ့ပြောမိတယ်စိတ်သက်ဆိုးနဲ့စိတ်ကူးမိတယ်ဆိုတော့တချို့ကစိတ်သက်ဆိုးနဲ့လုံနေတာကိုစိတ်သက်ဆိုးနဲ့လုံမှမသိဘူးကိုလို့တာကိုမှန်နေပဲထင်နေတာလေစိတ်သက်ဆိုးနဲ့ပြောတဲ့အခါလေးပဲကိုပြောတာကိုမှန်နေထင်းနေတာ စိတ်သက်ဆိုးနဲ့တွေးကြံနေတဲ့ခါလေကိုတွေးကြံနေတာကိုမှန်နေထင်တာဒါလူတဘာဝပဲလားဘယ်လိုပြောတဘာဝဘယ်လိုအဲ့လိုပေါ့လေစိတ်တကောင်းနဲ့လေလှုပ်တာစိတ်တကောင်းနဲ့လေပြောတာစိတ်တကောင်းနဲ့လေကြံတာရှိပါတယ်ဒါမဲ့အများသောအဖြစ်ပုထုဇဉ်ဆိုတော့စိတ်သက်ဆိုးတွေကအားများတာပေါ့ပါရမီတက်ခန့်ရင်တန်တဲ့ပုဂ္ဂိုလ်တွေဒါစိတ်တကောင်းတွေကပါလာများလာကြတာဟု ဒါမြေစိတ်သက်ဆိုးနဲ့လုံမိတာမျိုးမလုတ်ဖို့စိတ်သက်ဆိုးနဲ့ပြောမိတာမျိုးမပြောဖို့စိတ်သက်မျိုးနဲ့တွေးမိတာမျိုးမတွေးဖို့ဆိုတော့စိတ်သက်ဆိုးနဲ့မလုတ်ဖို့ဆိုတဲ့နေရာမှာမလုတ်ဖို့ကိုအောင့်ထားရုံနဲ့မရဘူးလေကိုကစိတ်သက်မလုတ်ဖို့စိတ်သက်ဆိုးနဲ့မလုတ်ဖို့လုတ်တာကြီးကိုအောင့်ထားတော့လည်းပဲစိတ်သက်ဆိုးကအားကောင်းရင်လုံမိရောစိတ်သက်ဆိုးနဲ့မပြောနဲ့မပြောဖို့လို့ကိုက
ne, ma dui ne, ma jian ne, ma sen sa ne, so bia, pelu lu ma sik da so ne. Ma lu on ta ra go be taya thin ni lu mya ra u li. Ma pyo on ta ra go be taya thin ni lu mya ra u. Ma dui on ta ra go be taya thin ni lu mya ra u. Buddha bada phaya shin so ngam ma. Ma lu ne pyo da ma hou bu, sik da so ne ma lu ne, sik da kaung ne ro. Lo. Dhamma say that gone, low yellow, say that gone, do money. Say that so ne, ma pione, say that gone at all. Pure. A lo da ma pione, nija than pay nija than so payan on the ahoroma mobuli. A lo malone, ma pione, pay lo yawn, ma duine, ma jane blue bay mro. A lo ma duine, ma jane go, pure am hobu. Say that so ne, ma duine, say that gone, do. Say that so name, Majansi, say that gong, eh? Jansi. Tapi, eh? Then at least say that Jira could not be all in it. Bonade a doable. So do the Nanet of your meat one. Lude could look the gong at any dally. That say that so miala, Sheila. That say that so she doesn't say that so like that of your blue jam. Go say that Guru go ballooned at him. Gone at him at Aji Bailey. Go see the go gone at him, or go look at gone at him, or go build a gone at him. Go do any sin than it a gone at him. I didn't see the souls of the Bali. Not of my middle, for moment, pure man, no sabbat. See the souls of the Bali, Lubion. Di sik go so on look the death so easily. Hola. Lose ho ye, nest ho ye, death ho ye, shi de daya. Pei ha chao siya go. Ke lose ho ye, nest ho ye, death ho ye, shi de go, pei ha chao siya go. Death ho wa pei ha. Pei de wang di la. The ဒီတကယ်ခုဟောမှာဒီခုဟောမှာအဲခုဒီနေ့တွေတဆိုးရှိလို့ရှိမှန်းတော့မသိဘူးမှန်ပါဗျာနတ်ဆိုးရှိလို့ရှိမှန်းတော့မသိဘူးလူဆိုးပဲရှောင်ရင်ရတာလीမှန်ပါဗျာလူဆိုးလည်းရှိတယ်နတ်ဆိုးလည်းရှိတယ်တဆိုးလည်းရှိတယ်ဟိုနတ်တွေတတ်တွေပရမတ်တွေပြောတာမဟုတ်ဘူးနော်ဟိုလိုဟိုလိုဂိုင်းဟိုဟာတွေကိစ္စပြောတာမဟုတ်ဘူးစကလုံးလေး လူတွေဟာကိုလူလှုပ်ချင်တဲ့အလုပ်ကိုလှုပ်ချင်တာကိုလာနောက်ဆက်ပြည့်စည်ရင်ပါလေလူဆိုးဟုတ်တယ်မလားတခါတလေကျတော့ကိုလှုပ်ချင်တဲ့အလုပ်ကိုတို့အလုပ်ကိုလာပြီးနောက်ဆက်ပြည့်စည်တဲ့နတ်ရှင်အဲ့ဒါပါလေနတ်ဆိုးနတ်ဆိုးကိုကိုနောက်ဆက်နေတာပဲကိုကိုနောက်ဆက်နေတာပဲ
လူလူလုံးလုံးမယ်ကွာလာနှောက်ရက်တဲ့လူကလူဆိုးပဲ သူတော်ကောင်းဖြစ်လာလို့နတ်စိတ်တွေဝင်လာလို့သူတော်ကောင်းနဲ့တွေဖြစ်လို့အဲ့လိုမျိုးလှုပ်လာရင်ကဲလာနှောက်ရက်ရဲ့နတ်ကဗါလဲနတ်ဆိုးပဲကိုစိတ်ကောင်းလေးနဲ့နေခြင်းနဲ့အေးအေးနေခြင်းနဲ့ကွယ်ပူအောင်လာလို့ရင်ဗါလဲဓာတ်ဆိုးပဲဟုတ်လားဓာတ်ဆိုးဆိုတာရှိတယ်စိတ်ဓာတ်ဆိုးဆိုတော့ဗါလဲစိတ်ကိုကောင်းကောင်းမနေရအောင်လှုပ်တဲ့ဓာတ်ဆိုးမှန်ပါဗျာအဲ့စိတ်ဓာတ်ဆ
စိတ်တက်ကောင်းမေဟိုနတ်မမြင်နေပါကွယ်မြင်လဲမြင်냐ဗောလူဆိုးလဲရှောင်နတ်ဆိုးလဲရှောင်ဓာတ်ဆိုးလဲရှောင်ဒါပေမဲ့ဓာတ်ဆိုးရှိမှန်ကိုမသိဘူးလေအခုဒါသားတို့ဒီအွယ်လေးတွေနဲ့ငါ့မှာဓာတ်ဆိုးရှိတယ်ဟုတ်သားပဲစိတ်ဓာတ်ဆိုးဆိုတာစိတ်ကိုဆိုးအောင်လာလုပ်ပေးတဲ့စိတ်ကိုအသုံးမချအောင်လာလုပ်ပေးတဲ့ဓာတ်ဆိုးကိုဒါ စိတ်ဓာတ်ဆိုးလို့ခေါ်တာပဲဆိုတော့အေးငါစီမှာစိတ်ဓာတ်ဆိုးနည်းနည်းများရှိလားမသိဘူးများများရှိတယ်လို့တော့တွက်လောက်ပါဦးဟုတ်တယ်မဟုတ်လားလူတိုင်းကကိုယ့်ကိုယ်ကောင်းတယ်ကိုယ့်စိတ်ကောင်းတယ်ကိုယ့်စိတ်ဓာတ်ကောင်းတယ်ငါစိတ်ဓာတ်ကောင်းတယ်လို့ပဲတွက်ကြတဲ့အခါကိုယ့်ကိုယ်စိတ်ဓာတ်ဆိုးလို့ဆိုးမှန်းကိုမသိဘူးဘာဖြစ်လို့တော့ဆိုတော့လူတွေဟာကိုယ့်စိတ်ဓာတ်ဆိုးတာ
ကြတော့ကြအဘူးမှာပါတားတော့เนาะအဲ့ဒါလေးနည်းနည်းပြောမယ်တားတော့ဆိုးတယ်လို့သတ်မှတ်မလားကောင်းတယ်လို့သတ်မှတ်မလားပေါ့လीเนาะတားတော့အတားတော့ဖုံးငယ်ကလေးတရားဟောတဲ့အခါထဲ့ထဲ့ပြောပါတယ်ဒီเจ้าမှာရောက်မှာထဲ့ပြောတာများတယ်ယွာကြီးတွေဟာကွာဘေးမှာလဲချောင်းပေါ့မြင့်မြင့်ငယ်ပေါ့မျက်လောင်မကြည့်တော့လဲပဲချောင်းရေပတ်လဲဝိုင်းပြီးစီးနေတာပေါ့ ကိုင်းမြေကျုံမြေတွေလည်းရှိတယ်။ရွာကြီးကအင်ဂျီတော်ထောင်လောက်ရှိတယ်။စီပင်နဲ့ဝါပြောတယ်ဖခင်အကြောင်းကံနေ။ဘုရားဗတာလည်းကြည်ညိုကြတယ်။တကြီးကလည်းကောင်းတယ်ကွ။တကြီးရှိတာပေါ့လေ။ရွာတွေကကောင်းဖို့ဆိုတာတကြီးကောင်းပါတယ်။ခြေသူတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးမိတ်တာပေါ့။ရွာတွေကနေသိမ့်မနေသိမ့်ဆိုတာတစ်ဖုန်ကြီးကောင်းရှိရတယ်။နေ့တကြီးကောင်းရှိရတယ်။သုံး တမားတော်ကောင်းရှိရတယ်။တမားတော်ကောင်းဆိုတာကျမ်းမာရေးအတွက်တကြီးကောင်းဆိုတာလူမှုဆက်ဆံရေးအေးချမ်းမှုအတွက်ဖုန်ကြီးကောင်းဆရာတော်ကောင်းဆိုတာရွာဦးဖုန်ကြီးကောင်းဆရာတော်ကောင်းဆိုတာကလောကီလောကုတ္တရာအကျိုးရှိဖို့အတွက်အဲ့ဒီသုံးမျိုးရှိရင်အဲ့ဒီရွာမှာနေအဲ့ဒီသုံးမျိုးတစ်မျိုးရောက်ရော့နေအောင်ရွာပြောင်းမယ် ဒါကြားဖြတ်ပြီးဆရာတော်ကြီးပြောတာပြောပြအဲ့ဒီယွာမဟာလေယွာဦးကြောင့်ဆရာတော်လည်းကောင်းတယ်ဆရာတော်သူကောင်းတယ်ပေါ့လောကီလောကအကျိုးရှိအောင်လုပ်ပေးတယ်တကြီးလည်းကောင်းတယ်တမားတော်ကြီးလည်းကောင်းတော့ရွာသူရွာသားတွေလည်းအိုးစိတ်ကိုချမ်းသာစီပင်ဝါပြောတယ်ပေါ့စာရေးတောင်ရေးပူဇော်မလို့ကိုယ်ရွာထွက်တဲ့သီးနှံပူရှံတို့သူများစီရောင်းရတယ်တပည့်ရကန်းအလုပ်ဘာလုပ်နေသူကလည်းသူကလည်းရှိသေးတယ် လက်မှုလုပ်ငန်းတွေရတယ်တရွာလုံးကလေလောကီကိစ္စမှာတကြီးပြင်ပြီးတယ်တချို့ကိစ္စမှာဆရာတော်ဖျားကြီးကိုဥတည်ပြီးတော့မှတရွာလုံးအေးချမ်းအေးအဲ့ဒီယွာဘယ်လောက်ထိစီပင်ဝါပြောပြီးတော့နေချင်းစပွဲကောင်းတယ်ဆိုတော့ခိုးတာဝတ်တာတခုမှမရှိဘူးအင်းတကားဖွင့်ထားပြီးအေးကြတာ ချန်စီဦးတကားရှိတယ်မပိတ်ဘူးဟာထားတယ်ပိတ်လေတော့မခံအဲ့လိုရွာကြီးကအဲ့လိုနေလာတာနှစ်ပေါင်းရာချီးနေပြီထောင်ချီးနေပြီထောင်ချီးတာတော့ထားပေါ့ကွာရာချီးနေပြီပေါ့အဲ့လိုရွာကြီးအဲ့လိုရွာကြီးတိပင်တော်အုပ်တွေကလည်းစိတ်ညို့နေတာပေါ့လေအဲ့ဒါတညာ79ကွာ79ရေလို့ရွာဆို96နေတော့ဆိုအေးကြတော့79ကွာ79ရေလောက်ကြတော့ CCCC နဲ့ဖြစ်ကုန်တာဟိတရားလုံးတခိုးတခိုးနဲ့អော်လိုက်တာကြားတော့တခိုးတခိုးနဲ့អော်တော့တကယ်ပြောရင်យွာမှာဒုဒ္ဓဓားတောင်မရှိဘူးဘေးကထင်းចောင်းပိုင်းလေးတွေဝက်လုံးပိုင်းနေလိုက်ကြတာတခိုး
ไอ้อမျိုးသားတွေပေါ်တွေလူတွေอ่ะไล่จ๋าအမျိုးသမီးတွေအိမ်အောင်တဲ့အမျိုးသမီးတွေကြတော့ဘာလုပ်တော့ဆိုတော့တန်ဘုံတွေခောက်ကြတဲ့တခုံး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 ပေါ်မိမတွေဘိုင်းဘိုင်းပေါ်ရရွာအဲ့လိုအမျိုးသားကြီးတွေကဒုတ်ဆွဲပြီးလိုက်ကြတော့ဝရင်တို့ဆွဲပြီးတော့ကာလာသားတွေကြတော့လေးကွာတွေဘာတွေရှိတာဟိုဒါတော့မရှိပါဘူးအေးရွာကြီးကလိုက်ကြနောက်ဆုံးကြတော့တကယ်ဖမ်းပြီးတာကာလာသားတွေဖမ်းပြီးတာပေါ့ဖမ်းပြီးတော့တခုမိလားတခုလုံကြီးတူတူစွကျေရသားတို့လို့စွကျေမို့တို့လို့တို့လို့ဟာလေးလေးပါစွကျေလက်ပြတ်လက်ပြတ်ခေါ်တာပေါ့အဲ့ဒါအနေနဲ့လုံကြီးတစ်ထဲကိုလုံကြီးကလည်းတူတူဝတ်ထားတဲ့အဟောင်းလုံကြီးတစ်ထဲကိုဆက်လွယ်တိုင်းပြီးတော့ဒီလုံကြီးဘေးမှလေးဘာကြီးတစ်ထဲပြီးတော့မသိအထုပ်ကြီးလိန်ထားတာပေါ့တခုမိဘေးဆိုတော့ဒီရအောင်ကမီးတုတ်တွေထိုးပြီးလိုက်ကြတာလည်းပါတယ်ဒုံမီတက်မီးလည်းတော့ပေါ်တဲ့ခင်မဟုတ်ဘူးလေအဲ့ဒါမီးတုတ်တွေနဲ့သွားကြတော့တကြီးအိမ်မှာတခုတခုလို့စီစီစီကြားတော့တကြီးရဲ့ဟိုလိုလိုအပေါကွယ်ယာအိမ်မှုလို့လက်ထောက်ကတကြီးမောင်းသွားတီးတာဒုတ်ဒုတ်ဒုတ်ခါတိုင်းကတော့တန်ရနိုင်ရရှိလို့ရှိတာအခုတခုဆိုတော့တီးတာပေါ့မောင်းတီးတာပေါ့မောင်းတီးတော့တရားလုံးနိုးကုန်အဲ့တော့အောင်လင်းတမီးကထွန်းလိုက်ပြီးတော့တကြီးအိမ်ဆိုတာအိမ်ကြီးရခိုင်ရှိတယ်ရှေ့မှာလေအမိုးအဖီကြီးနဲ့တန်ရခုံကြီးရှိတယ်တကြီးတန်ရခုံမှာဇပွဲရှိတယ်လေဘေးကလည်းတန်ရခုံနဲ့အောင်လင်းတမီးထွန်းလို့နှလုံးသုံးလုံးထွန်းလိုက်ပဲတကြီးကနှလုံးပြုတ်တနတ်ကြီးကိုအဲ့ဒီပေါ့တကြီးဆိုတာတော့ရှိတာပေါ့တနတ်ကတော့ဇပွဲပေါ်တင်ပြီးစောင့်အမကာလာသားရရဲ့တခိုးမိလာတာရိုက်ပုတ်လာကြတာပေါ့တခိုးတကြီးရှိလေရောက်ရဟိုကဝုန်းတိုင်းနဲ့ကတော့ပြီးဆောင်ကန်ဟဲ့ကောင်မင်းတို့ဆောင်မကန်နဲ့တကူငါရှိလာပြီဘာလို့ရိုက်နေနေကြတော့တကြီးကအဲ့မှနေတကူအောက်မှာထိုင်ပေါ့လေဂုတ်ဖို့ဖိထားထိုင်နေတာပေါ့လွတ်လိုက်တကူကတကူကဟိုလက်ကြီးဒီလက်ကြီးတရွာလုံးယောက်ျားတွေရောမိန်းမတွေရောတအိမ်လုံးဟိုတရွာလုံးကအဲ့ဒီတကြီးအိမ်ကြီးရောက်လာတော့အဲ့နေအေးငါတို့ရွာမှာကွာတကူမရှိပါဘူးမင်းကြောင့်ငါနာမည်ပြက်ပါပြီတကြီးကမေဘေရောလည်းပြောတယ်တပြေဝလာခိုးတာတပြေဝလာခိုးတာပြန်စမေဘာတွေခိုးလာလဲဆိုတော့ဒီလုံကြီးနဲ့လုံးပြီးဒီဘက်မှာလုံးထားတဲ့ဟာကြီးဆလွယ်တိုင်းကြီးဖြီးပြီးတကြီးစပွဲပေါ်တင်ပြီးတော့ဖြီးလိုက်ဖြီးလိုက်ရောဟင်းအိုးတန်းအိုးနဲ့အဖုံးနဲ့ဖွင့်ကြည့်လိုက်တော့ပင်းဟင်းနည်းနည်းပဲကျန်တာပါဟင်းအိုးခိုးလာအဲ့ရတဲ့ကြီးကဟဲ့ကောင်တခုမောကြည်စံပေါ့မောကြည်စံဆိုတော့မို့လည်းမကြည့်ဘူးတခုကအဲ့တော့ဘေးကကောင်နေဆောင်ကဟဲ့ကောင်တခုမင်းပြောနော်ဟမ်ဆောင်ကလည်းတော့တကြီးကဟဲ့ကောင်ဆောင်မကန်နေပေါ့ဟိုကလက်ကြည့်ပါကြည့်ဟဲ့ကောင်တခုငါမောကြည်စံဆိုတခုကမကြည့်မကြည့်တော့ဒီကောင်ငါကြည့်စုံမကြည့်ဘူးလားနှလုံးပြူးနေခြောက်တာပေါ့ကွာဆိုတော့ဟဲ့ကောင်မင်းကြည့်ခိုင်းတာတခိုးဆိုတော့တခိုးကဟိုလက်ကြည့်ကြည့်ရဲကြည့်လို့ဟမ်ဘသူခေါ်တာလဲတခိုးမင်းခေါ်တာကျွန်တော်ကတခိုးထိုင်းနေရနေအဲ့တကြီးကြည့်ကြည့်ပြီးတော့တကြီးကျွန်တော်တခိုးလားအေးမင်းတခိုးလေဒီမှာခိုးတော့ခိုးတယ်နဲ့မင်းနဲ့မင်းအဲ့ဒါတခိုးလေမင်းမခေါ်လို့ဘယ်သူခေါ်မှာတော့ဘေးကကောင်းနေဝိုင်းရိုက်မယ်လို့အဲ့တော့မအတကြီးကျွန်တော်တော့သခိုးမပြောနေတယ်ဟေ့မင်းသခိုးတရွာလုံးကဝိုင်းဖန်လို့မင်းသခိုးဖြစ်နေပြီပဲမင်းသခိုးမပြောလို့ဘယ်သူပြောမှာတရွာလုံးကတို့စီမှာသခိုးမရှိဘူးမင်းတခြားလာခိုးတယ်ကောင်ကျွန်တော်သခိုးမဟုတ်ဘူးတဲ့ဟေ့ကောင်သခိုးမခိုးအောင်အဲ့ဒီမှာအိုးနဲ့ဘေးဟင်းနေနဲ့မင်းလုံကြီးနဲ့လွယ်ပြီးလာတာခိုးလာတာမဟုတ်ဘူးလားကျွန်တော်ခိုးတာမဟုတ်ဘူးတဲ့ဒါเห็นดาคูราหมอยแม่บ่าหลุดดากูลุ้งนี่จะหลุดดาเด้หึตะคาตะลีกูมาสึกแตซูชี่พี่รออเลุซูยี้โกลุ้งมิดอเลยเวตะคาลีกูมาสึกแตซูชี่พี่รออเปียวซูยี้โกเปียวมิดอเลยเวตะคาลีกูมาสึกแตซูยี้ชี่พี่รออตวีซูโกต้วยมิดอเลยเวกูโกตะคูมันไม่ติดอยู่ลิတကြီးနဲ့တကွာတရွာလုံးက
the cool of your be a punk and a day tea, go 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 the cool man. Huh? Think that do. Look at that. Papillo, do coldala. Do coldam cola. Right? But do a biora, do go to biora. Do go to the cold a biola. Papiora. Okay, that Eddie Lee Pure a bomber. Tayo say that so she bula. So bula. So bula. Go go, so do so de lo a dila. Lonely, ja, lonely, da la. You know, I'm a diva, yeah, Guma diya. Kuma be no one blue dila. Guma, Kuma, Kunyani. Any other, no other. So you do, eh, holding, no other, me body. Hello, you, Yamali, about go at Jesuin. The Kali, two majau, both them majau, and Yamari by the way. How will the gong soup get up on? And I bind you to the loom, you lope it up. Luigi, a colo, go su lying, alone, Yinya, no, and both them, you go to me at the gong soup get up on. A pure bit up. Really. Ay now ma ba tui le so sait de ka ko a so ra bo no na lu ka ja lo di ni so yi ho mi mi bi a twe le ngwe lwe bo ban ma e ho e da tat ni ya bo na ko ba ka lak khan me lu ne a ko a ai chin now ma ai lai da bo ai do wa law be shi de phom bo ti bi lo tin ne ai pyo ga za le che ma ni le ya be ma ti bi lo ne du ne ni le ya ko yi si bo no a ban ma e da tat ni so ထားလိုက်ပါတော့အာငါအိပ်ပျော်သွားပြီကွာလို့အိပ်ပျော်နေပြီလို့အဲဒါမှမဟုတ်အသီးစိတ်ထဲမှာဟောဒါဘာမှခက်ခဲဖြစ်နေလို့ပေါ့လုတ်ပြီးပါမှစိတ်ထဲမှာတော့မရှိဘူးဟာတိုင်းလို့ဆိုဟာတိုင်းဆိုတော့ကျွန်တော်ကဆိုတော့အကုန်လုံးမြည်လံပြစ်မှာပေါ့တတိယဆိုတာငယ်ငယ်တော့ကကိုအတော်ကြီးကိုနိုင်ခဲ့တဲ့ကိုအိမ်ကဟောမ်မိတ်တွေအဲ့လိုတရားနာပြီးမှနဲ့မနာပြီးနဲ့ကွာသွားတဲ့ဆိုတာဒါဆိုချင
ဟုတ်တယ်ဗျာငယ်တုန်းကနေတော့မတူတော့ဘူးကုကုပြီးတော့နော်ငယ်တုန်းကပြီးတော့ဟုတ်တယ်သူအတွင်းစိတ်ကနေပြီးတော့ဒီဖြစ်ချင်နေပေါ့နော်ဒေါသစိတ်ကထွက်လာပြီးတော့နှုတ်နဲ့နှုတ်ကိုမရောက်ခင်ပဲအသိဉာဏ်နဲ့သွားထိန်လိုက်တာပေါ့နော်ငယ်တော့သူအဲ့ဒါကနေပြီးတော့လေကိုအမူအရာကိုရောက်သွားပြီးဖုံးဆက်ပြီးတော့ နိုင်ငံညာညမလေးကိုလည်းကွိုင်းရှာပါတော့နေဒီမှာတို့လားအဖေနဲ့မိရင်ဖြစ်နေပြီနင်းကြောင့်ဘာဖြစ်နေလဲအဲ့လိုပါဘယ်သူပြလိုက်မှာပေါ့နော်အခုတော့ဩငါပြောလဲရလို့လားသူကတော့တကယ်ငါထင်တယ်လို့မှမဟုတ်တာအဲမွေးကန်ဒီဖာသူစိတ်အဲ့ဒီအကုန်လုံးပေါ့စဉ်းစားကြည့်တယ်အဲအဲ့လိုမျိုးပေါ့နော်ကိုစိတ်အဲ့ကူးဆိုရင်ကိုကတော်တော်တရားနာပြီးတော့ကိုစိတ်ကဖြစ်တဲ့ဥစ္စာကိုကိုသိနေရနော်ဩဒီတရားက
ပြန်ဟုတ်လားအော်ဗျာတမ်းမှာစိတ်သက်ဆိုးရှိလားစိတ်သက်ဆိုးအမျိုးအမိခဏထားကိုယ်စိတ်သက်ဆိုးနဲ့လုံးမိပြောမိကြံမိတာရောကိုယ်ကိုဆိုးတယ်လို့သိတာမသိဘူးလားမသိခဲ့ဘူးဆိုရင်ရောကျွန်တော်ခိုးတာမဟုတ်ဘူးလုံးနေကြလောက်တာဆိုတာအမျိုးများဖြစ်နေလေရောတလားအမှန်တရားဒီဒီဟာဒီမနာရင်ရောဖြစ်မိတာဟောအဲစိတ်တူရောဒေါသဖြစ်တာကြီးရှိတော့ဗျာအဲအတကြံမတိုင်ခင်ပေါ့အခုတကြံမတိုင်ရင်ရောဖြ
အမေကိုပြန်ဟောမိစိတ်ရောနေပါမှဖြစ်နေတယ်အခုလည်းမဖြစ်သေးတယ်ကုသဖြစ်အောင်နေအမေနော်လည်းအဖေခေါ်လိုက်အမေခေါ်လိုက်ကောင်းလေအဲ့လိုပြောလာတာပါဗျာရရတော့တခုဆိုရင်အဲတခါရက်လဲအမေကြောင့်နေလိုက်ပြီတခါလေးစိတ်တို့ကြာရှိနော်အဲတူပဲတူပဲတာလေးရှိရောဗျာကိုပြေးလိုက်မလားစိတ်သက်ဆိုရင်ရှိသလားကိုကိုဆူမှန်ရောတည်ရလားမှန်ပါဗျာ စိတ်သက်ဆိုတော့ဘုံရှိရပါဗျာသူကတော့အနေချင်းတော့အနေချင်းဆိုတော့လည်းအနေရညာပဲကွာတော့ဘုံရှိရရှိရတယ်ဒါပေမဲ့ကိုယ်နဲ့အစင်မကြည့်ဘူးဆိုရင်စကားမပြောချင်တာတို့ဘာလို့လည်းမရှိရလို့ရှိတယ်တခါကျရင်မကြည့်ရအောင်မို့မကြည့်ပဲဘူးဒါပေမဲ့လည်းဘယ်လိုလဲဆိုတော့ဘုံ
အဲ့သူ့အကြောင်းကြားမိတာဗောနော်သူကဒီမကောင်းတဲ့အကြောင်းလေးဗောအဲ့မျိုးနှစ်ကြားမိတာရင်တော့ကိုယ်စိတ်ကတိစကားမပြောချင်တော့အဲ့လို့သူတွဲလို့တော့စိတ်တော့မျိုးကျင်တာဗောအဲ့စိတ်တော့ဟောကိုယ်မှန်နေတော့ထင်တယ်မို့လားမျိုးပဲအဲ့ကိုယ်ကတော့အဲ့တော့တခါကျရင်စကားမပြောတဲ့ခါကျငါဒီတိုင်းပဲနေတတ်တာဗောနော်အဲ့ကိုယ့်အကောင်မှန်တယ်ဗောအဲ့ကိုယ်နေတတ်တဲ့တိုင်းရောဗောနော်အဲ့ကိုယ်စကားတိပြီး
ဘောရတိမပြောဘောနော်အခုတော့မှန်တယ်ဘောကိုအကျင့်ကိုအကျင့်ကိုဆွဲလာတော့ဘောရကြည်လေတခုခိုးတော့ခိုးတယ်နဲ့မိတာလေမှန်ပါဗျာဟဲ့နမနာခိုးတော့ခိုးတယ်နဲ့မိတာတော့သူကတို့ခိုးတဲ့ထင်းတာထင်းဝဲပါတယ်လုံနေလုံနေရှာလောက်တာလေဒါတို့နားလေပြီဘုံဘာလို့ဒီအကြောင်းကြီးကိုပြောရတာလဲဆိုရင်ဒါတို့တရားနှလုံးသွင်းတယ်တရားအားထုတ်တဲ့အခါဘာဖြစ်နေလဲဟုတ်လားဘာဝနာတရားကို ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာတဲ့အခါပညာဆိုတာကိုအသိပညာအတတ်ပညာလို့ပြောခဲ့တယ်အသိပညာဉာဏ်စွမ်းအားပညာအတတ်ပညာကစိတ်စွမ်းအားတမာတိကိုယ်စိတ်စွမ်းအားဘယ်လောက်ရှိသလဲကိုယ်ဉာဏ်စွမ်းအားဘယ်လောက်ရှိသလဲဒီစိတ်စွမ်းအားဉာဏ်စွမ်းအားရှိတိုင်းကောင်းတဲ့စွမ်းအားတွေပြောတာလေစိတ်စွမ်းအားကောင်းတဲ့စွမ်းအားဉာဏ်စွမ်းအားကောင်းတဲ့စွမ်းအားဝိဇ္ဇာဆိုတာကကောင်းတဲ့အုပ်စုလ
Biolara. Hobga say that's holy jibe. Rodaru dago lie bido, Daru de mam hoba would like not how need it. Like Diana need it, do did I? The get look machine, the get out home machine. Pumu bas hulurale, Badi beginale. Badi diaya on bio bidale, Badi look that kind of on. Then be need a lace hood amugo. Nale mam ho. The get pumu bio bide, payanhode, the saint, a di dia. Payanhode, the saint, a dampina, pumu din be need a dampina, blue near Tayame sodau. Nale mam ho. A good daru chi. Anabana atu de kama, lule the donta dandide. A lubioramo, idia, but had duca di unata. Below be lua the donta dandini. Pound the young as they see, the young as they are leaning, mammy. Pound they are seeing, they are leaning, ma, they are saying, they are saying, they are leaning, ma. Boonie the gua, boonie, mave, ini the gua, ini mave, Dario, jump you be nodded in it, you are a pima body. Idiot, but had duca de unanda, so that to do cha cha, go look, be the duca your own, Lucy, I'm low, rub your. That don't that darling, Daru, Nale on Bioy, Wagonly Luni, I rub your. Lula Wagunilu Nila, I mean, deep on the other lean in Maveli. Say Gule Wagunilu Nila, Sara. Aging when me move at Madoavene. Say Gulile Chibo, Valensani, on Lunali on Burebio. And Lunini de Kama. Go pitching, I go pit on Luna in it, six one at the Dili de Boni de Cosima. Pinidare go, Dide Nyanswan at the Dili. ပေါ်နေတယ်အဲ့ဒီအချိန်မှာဒါရုကဘယ်နှန်းနေဘာလုံးနေတာတော့မေးစရာဖြစ်သွားတယ်ဟုတ်လားဒါတအားရေးကြီးတယ်တရားတကယ်အားထုတ်လာရင်ကိုဖြစ်ချင်တာလေးကိုဖြစ်ချင်တာလေးဆိုတော့ဒါလေးသိချင်တယ်ပေါ့ကိုဖြစ်ချင်တာလေးကိုဖြစ်အောင်လုပ်နိုင်တဲ့တတ္တိလေးရှိနေတယ်ရှင်းနေတော့ဒါသူဖြစ်နေတာလေးကို ဒီနိုင်တဲ့တတိလေးရှိဒီစိတ်တကောင်းကြီးရှိနေတယ်အဲ့ဒါလေးကိုမြင်လိုက်မြင်လိုက်ပြီနော်မြင်တဲ့အခါမှာတအားတို့တကယ်ပြဿနာဘယ်ချိန်တက်တော့ရှေ့ဆက်ပြီးတရားသူတွေတိုးတိုးတိုးသွားဖို့ဟာဖြစ်ချင်တာဖြစ်အောင်လုပ်နိုင်တော့ငါလုပ်တယ်ဆိုတာငါပါတယ်စွမ်းအားရှိတယ်စိတ်စွမ်းအားပေါ့သူဖြစ်နေတာလေးကိုသိတာကြတော့ငါသိတယ်ဆိုပြီးတော့ဉာဏ်စွမ်းအားရှိတယ်ဒီလိုပဲဖြစ်နေကြဟာ นอกแต่อติธุรีโตบ่นอกแต่ซ้อนနိုင်เนี่ยสึกซ้อนอ้าดิญญซ้อนอ้าดิตက်ผู่จ้ะเนาะบ่เสร็จลงมะเลยพ่อมั่วบ่รู้ตีนไปอ่ะมะเลยอะคู่เป้จี้ตะคู่ตะคู่ตะคู่โคบีตะคู่โคบีเนาะโคละตะคู่ละตารู้มีนเลยป่มป่อได้มุล่ะอะตาญูญูเมเมลีญินตูตูเนี่ยลีซะเปญก็กระดงหมดบ่
Zavien yin do do ne di. Ticha sin za no. Dua du adali ko dua di yu dua yi. Dilu titi bia bia tanya teyuhan lung lam la. Ma? Dali yu dua yi nam lam au bia. Dali yu dua yi ba ma lam. Tu bai hen au ba mu lu. Sabi lu rong kong lau bi. Menele salu yarama do me ha li. Oale a so li. Todi a dali yu da do do bi do hai ma bi bula. Nama ya. Tain badu a mea da ko lu o ara ro. Ai da ko da ko lu o re ka o nga yo. To si da gong la. Si da so la. Ma wui ban ne o no. Tu lone ja mulu lone ja yare tadi di chi da hot dua elu olai do da ji ye let hok ga le ba le mount thu a ho kong o rong ga tyo a long no jan ma no ma da ji mount thu ro da ji mount dan be tyo a long ga gyu sai ja ro di lot dong tyo a long a ye pye khan bi wong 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 phit da di di pe hen o le chang la di the kho chang la Did the cool was already do jangla. Jalo the cool the cool that set or a maimari jangla. Then bony did a maimari jangla. We end up sweat like dig on the jangla. Pambi de Galada jangla. Mount to the gong jangla. That will eat you along with Chilesa, Mianguin in a Chilesa. Taru soto a siga blue pini dali. Nale de no kubiora. Taru a edi mingwe miene kama. The ji jo jobo ane biroli. Linga chobi logare. The koo jina mula. Luri bima bachale neli. Aulenta mina miri te inida. Aitema taru yaw nida mula. Shena kubiora shena. Take the yellow out of the car, Kubiniani, Mali. Take the matter out of the car, the gay we better not out of the car. Digan one other than the digger, other than midi bazanadi, digan one rather better than the digan better than midi bazanadi, Dabakaya breed than we did, but than Biancayata. Oh, Benine, Becamatan, Ato, Ato, Boda no di Ato Mala, Mida Ato Mala, Ato la Java. Kataru bian sen za sen. Saita so go yue ji lai ba. Takho ma saita so shi da la. Takho takho lo ore lu sa ore lu ma saita so shi da la. Sa ore du ma saita so shi da la. Tambong ti re du ma saita so shi da la. Dong so re du ma saita so shi da la. Mido de ne lai ja re du re ma saita so shi da la. Ta ji ya sen ne sa on biro au len da mi to biro. Tom Biro, then I did she chabido, sound it at the Gia, say that so she da la. Say that sooner, say that gongo. But look, quay malays or a canatana o. The rule relay, the rule lonely jar, look at a mabula. Taru a penny and bamar. Taru di yarema, say yaw ne do that. Who bet you are mad? Say yaw lai and daru. Do you you tip our umala? Dini, shall we allow? Yabber shall we need your Ubo sound or Kaliria, Kalsavio, Yakuria, Kalsu Saja. And then we now. Dini, I'm a tight saying who we are. I do and then Nakone away in the canny, coffee, a yaw, shower, yawn, little Peter. That real. Utiaho, Serori let Anna about was in it. So, Julia, like, oh, Yadalia, blue gone, drop beyond, and I'll knock on the G, really. Sharemo, I coffee in a gossani, the feeling of the gay. The Arau need we move your goye at the other body, goye, the Apiano. The Ampiano, Mamma Edu. I'm you, they let a late on him, I call the back. I didn't need a
ကူဖုံးဖို့ဟောတဲ့ချိန်မှာအော်လို့ခေါက်ဆွဲရအော်စားရလူပါတော့တပိတော့ဒီခေါက်ဆွဲกว่าလို့ငါရှိမှာခွေးရစားနေတယ်ဗောငါစားမလားဗောနော်เออกูซินน่ะจ้ะไอ้มาตะหยอกก็ซ้ายเนี่ยอั้นว้าเลยกว่าเข้าด้วยบัดเนี่ยมาอั้นบัดนี่ป่ะเอองาซ้ํามาหมดป่ะเออกูน่ะโฟนหัวไอ้เนี่ยตะบี้ออายุนี่เนี่ยเปลี่ยนพี่แล้วโหหัวป่ะอดิก็อมีนนี่ป่ะไอ้มาตีอายุนี่ป่ะกูอ่ะอนัตอายุป่ะเนาะตลอดทุซันเนี่ยโหนักคองเนี่ยวินพี่แล้วดิอากองนี้หน้ามาเข้าซวยอย่าซาอะแผ่นนี้เนี่ยตะเกียวတကယ်တမ်းကျတော့ဟိုးအရင်နေတုန်းကဆိုရင်ဒါတွေကမစားခြင်းပါဘုရားဒီအခုဆိုလေ၈ရက်၉ရက်လောက်ဖြစ်သွားတဲ့အချိန်ကျတော့တော့မတွေ့မထိတာတော့ကြာတော့အော်တော်တော်ထူးဆန်းပါလားဘုရားအခုမှဒီတရားခေါ်လိုက်တော့မှခောက်ဆွဲပြုတ်ကိုလည်းတပြီးတော့လည်းကိုယ့်အောက်ကိုတန်းအဲ့ဒီရွာထဲရောက်နေတာဟုတ်ဟုတ်တယ်အဲ့လိုခွဲလိုက်တာပါဘုရားဒါငါခောက်ဆွဲပြုတ်ရောတကယ်ခောက်ဆွဲပြုတ်မမြင်ဘယ်လိုလုပ်မလဲခွေးလာစားနေဘယ်လိုလုပ်မလဲခုဘယ်မှာစားမလဲဘုရားနော်ဘယ်လောက်မွေ့မွေ့ခွေးစားနေတော့ဒီလိုစားမှာမဟုတ်ဘူးဒါတို့ခုပြောတာနားလည်လားအဲ့ဒီရွာတဲ့ဒီသားတို့တကြီးနောက်ကနေလေတွေကတော့ကြည့်နေတာနေတခိုးကိုမြင်နေတာဟိုတကြီးကိုကြည့်ခြင်းတဲ့အခါတတိကိုမြင်နေတော့ရှေ့ကနေကြည့်တာလေဟုတ်လားတခြားရွာပဲတာဆိုရင်သားတို့အေးအေးဆေးဆေးအဲ့နေနိုင်တယ်အဲ့နေပြီနားလည်လားကဲဘလူးတော့ပေါ့မဟုတ်ရဘာလဲပြမလားအဲ့လိုဖြစ်ပြရယ်ခေါက်ဆဲနဲ့မွေးနေတယ်ဘာလဲဟောဒီကနားဆိုင်မဟုတ်ကွာသူဘာထွက်သွားလဲဒါရွာပြင်ထွက်သွားတာဗောဟဲ့ပါရေပဲတောက်နေလိုက်တယ်ရေပဲတောက်နေလိုက်ဟောကောင်းကောင်းအရမ်းမရှိဘူးကနားရောက်နေလို့ဟောပေးလိုက်ကောင်းကောင်းကဲအခုရွာဥပမာနားလဲလန်တာနားလဲပါဗျာอืมဟောသူတို့ကတော့မရှိတော့ဘာမှဖြစ်လိုက်ဘောနော်အားလုံးကြည့်လိုက်ပေါ့ဒါမဲ့လေနေ့လေပဲဒီပါရီတော့စားစရာတွေ့နေတော့နည်းနည်းပေါ့ဆိုင်ညင်းတဲ့ချိန်မှာတော့ဒီဆိုင်ရင်စီကတော့ဖြစ်တယ်ပေါ့နော်ဖြစ်သေးအောင်နော်ကျိုးကိုကြက်တဲ့ဟာပါရင်တော့ဆိုင်ရင်စီဖြစ်သွားဒါမဲ့လေဖြစ်သွားတဲ့ခဏပေါ့နော်ဖြစ်သွားပြီးသွားရင်တော့ဘာမှမတော်ဘူးဒီတိုင်းပဲပေါ့နော်စားရတော့အဲ့မျိုးတော့ဖြစ်သေးရဲ့ပဲမှန်ပါဒါတော့အခုဖုံဖုံပြောလိုက်တာဟာနော်ဖုံဖုံကတရားကစီနေတတ်တယ်ဓမ္မမစ္စရိယဖြစ်တာတော့မဟုတ်ပါဘူးအဲ့လိုကြီးတော့မဖြစ်အဖြစ်မခံဘူးသားတို့ဘယ်လောက်ထိနားထောင်မှလဲသားတို့ဘယ်လောက်ထိနိုင်နာမှလဲသားတို့ဘယ်လောက်ထိကြင်နေလဲကြင်နေဆိုရဲအာထုတ်လာလဲပေါ့သားတို့အတ္တိတရားဘယ်လောက်တိုးလာလဲသားတို့တကယ်အတက်ပညာဘယ်လောက်တိုးတက်လာလဲတကယ်အသိပညာတွေဘယ်လောက်တိုးတက်လာလဲဒါလေးကိုဖုံဖုံချိန်နေကိုယ်စိတ်နဲ့ကိုယ်မှန်ချိန်တာပေါ့ကွာတေချာတော့ပဲသိနိုင်မှာတော့ဒါမြင့်အခုပြောနေတာမှာနှမျိုးရှိသွားတယ်ရွာပြင်ထွက်လိုက်ရင်တချွတ်ရောင်မှာနေလိုက်ရင်သားတို့ဒီအရှုပ်ထဲမှာမပါတော့ဘူးဒါမြင့်ကိုကရွာသားဖြစ်နေပြီထွက်လို့မရဘူးဆိုရင်ဘာဖြစ်မှာပါမှာပါတဲ့အခါကြည့်ဒါလီကွာကြီးကြီးတဲ့သူ့ဘေးအိမ်ကခိုးလာတယ်အဲ့ဒီအိမ်ကခိုးလာအဲ့ဒီအိမ်ကတပတ်တစ်ခါတော့ကိုပဲတလ၄၅ခါကိုပဲဘုန်းကြီးဆုံးကပ်ပြီးတော့ပြုခိပြီးတရားလုံးကျွေးနေတာဒီပင်ဟင်းလေးအကြံတော့ခိုးတာတော့ကတော့ तू ကပြဿနာဟုတ်လား तू ခိုးအောင်တော့ခိုးအောင်တော့တခိုးလို့လူတာမအော်ရင်ပြဿနာရှိမလား तू ကတခိုးလို့အောင်တော့တခုံးအော်တော်ပြီးตัวยัดตัวอ๋อเนาะนอกถ้าจ้าได้กองนี่ก็ปูเจอองออดาหุล่ะตะคู่ออจนแล้วออกว่าตะจี้บักก็ดาหมองไม่ถุยตะจี้ไอ้งานน่ะหมองไม่ถุยดีปยัตนาหุล่ะอมยูตะมี้ดีอ่ะดาตันบ้องไม่ตียินအမျိုးသားကြီးတွေရတာမလိုက်ရင်ကလန်သားတွေရတာမဖမ်းရင်အဲ့လိုစဉ်းစားလိုက်ပြန်တော့တခိုးတွေ့လို့တခိုးအော်တာစိတ်သက်ဆိုးလာလို့ပြောစရာဖြစ်သွားတယ်။ तू လုံးတဲ့နဲ့ထင်ပြီး तू လုံးနေကြဟာမျိုးလုံးတာလေလူတွေကတခိုးတွေ့ရင်တော့အော်ဝမ်းမှာပေါ့တခိုးတွေ့ရင်အော်ဝမ်းမှာပါလို့ကြာဘူးနာဝရှိလာနေတာဟုတ်ဟုတ်လားဒါ
Then taro di chini abang lese si yalu dago di day be biora no. Yoyo taman di abu eri soi no hore bungzanga tamu pi do ma day be ga. Oh, tuju lu ni jah lu jah raba la. Bahama mukhde beh acian li tung li ngazone. Tiwa lu aye bi bi do na pi ni jah bala. Tu lu ni jah raba la lu tamian cilai sa. Eri juare ma be ni ye ne. ตุ๊ลุตุ๊ลุดาเลตุ๊เลตุ๊ลุดาตะโคดองมาโคเดลุมะเทมุเลตุ๊ลุตุ๊ลุดาเวลุผิดนี่ยินตาบรู้โซเดเปียวอูมาเลตาโคเดตอนสิรอตารู้อ่ะบรู้โซเดเปียวอูมาเลหุล่ะใช่มั้ยเนาะดาเมดีปยัตตนะเเละมากูมะปาฉิมุโซยิน တေးရွာပြောင်းနေမလားဒီရွာထဲမှာပဲနေရင်းနဲ့အော်သူ့အလုပ်သူလုပ်နေကြတာပဲလို့ကိုယ်အတိဝင်မလားအဲတရားစိတ်ဝင်စားတော့ကောင်းတယ်မနေရတော့ကြတော့ပါလေတနေ့ရလားတယောက်သေးနေရမှာဟာတယောက်သေးသူကြတော့ရွာထဲမှာကွာနေရမှာဆိုတော့အော်တော့ကွန်ဆက်တွေပေါ့နော်အတိရဲ့အတွေး တွေးခေါ်လို့ပြောရမှာတဲ့ဟိုတရားသဘောတွေပေါ့နော်အဲသူဟာတယောက်တည်းနေတဲ့ပုံစံနဲ့အများနဲ့နေရတဲ့ဟိုဟောနေတယ်လို့ပြောနားလဲဗျအမြင်တော့အကိုဘောက်တော့မကင်းမလဲဖုံးပြောပြီးတယ်လေဟိုမကောင်းရင်ကင်းအောင်နေတယ်လို့ပြောလေမကောင်းရင်ကင်းအောင်နေမကင်းရင်ကောင်းအောင်နေလေမကင်းအဲ့လိုမသဘောမျိုးပေါ့နော်ခုဒါလေးသဘောပေါက်မလားတအားသူရွာပြင်ထွက်နေမလားနေလိုက် ธรรมะมวยตบอปอกไล่มะล่ะโอ้ดูแล้วตัวตุ้มมันเนี่ยทีนี้ตุ้ลุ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 นี่จ๋าดาเวตรึกจีซันบ่ามาบ่ฮู้แต่เป็นเฮ็ดเลยตะซงตะซุ้ง 3 5 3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  တော်ကြိုက်တဲ့ကမ္မထာအားထုတ်ပါဘာဝနာတရားဆိုရင်တမထနဲ့ဝိပဿနာပဲဘုဒ္ဓအနုတ္တိပွားမလားမေတ္တာပွားမလားကရုဏာပွားမလားကတိုင်ပွားမလားဟုတ်လားအနုတ္တိပွားမလားအတုပပွားမလားကြိုက်တာပွားတမထနဲ့ဝိပဿနာသာခွဲသည်တမထဆိုတာရွာပြင်ထွက်တာဝိပဿနာဆိုတာသူ့လုပ်သူလုပ်နေကြမှန်းနားလည်ပြီးတာသိပြီးတာ အဲ့လိုပြောလိုက်တော့ဟာဟုတ်သားပဲလို့လွယ်တယ်လို့တော့မထင်နဲ့ခက်နေတယ်ထင်နေဟာကိုလွယ်အောင်ပြောပြီးတာလွယ်နေတယ်ထင်နဲ့ခက်အောင်ပြောပြီးမှာဘာဖြစ်လို့တော့ဆိုခက်နေတယ်လို့ထင်နေဟာကိုလွယ်အောင်ပြောပြရတာကခက်နေတယ်လို့ထင်နေခါစိတ်ဓာတ်ကြအောင်လဲစိတ်ဓာတ်ကိုမြင့်ပြီးတော့လွယ်ပါတယ်ဆိုတာဥပမာလွယ်တယ်လို့ပေါ်ဒီပေါ်စတွေ့ပြီးတော့မာနာကြီးနေတဲ့သူအတွက်ကြောင့်ခက်တယ်လို့ပြော
ားထုတ်တာကိုယ်ဘယ်နှဝင်ပါမှာလဲတတိရှင်ပြောင်းပြစ်လိုက်ပါဒီကိစ္စတွေခေါင်းထဲကိုမဝင်နဲ့သားတို့နေတူကလုံနေကြိုင်နေပြောနေဆိုနေတာမနေ့ကပြောခဲ့တယ်လေမနေ့ကပြောခဲ့တယ်လေကိုလုံနေကြလေဟုတ်တယ်မလားဒါတွေပဲတော့အနာဒါတွေပဲတော့အနာလေဒီစိတ်ကဒီအာယုံတွားနေဒီစိတ်ကဒီအာယုံတွားနေတာစိတ်သက်ဆိုးကလေစိတ်သက်ဆိုးကိုပျော်တဲ့အာယုံနောက်တွားနေတာလောဘဖြစ်စရာအာယုံနောက်တွားတယ်ဒေါသဖြစ်စရာအာယုံနောက်တွားတယ်ဒါမနေ့ကပြောခဲ့တာလေမာနဖြစ်စရာအာယုံနောက်တွားတယ်စိတ်သက်ကောင်းကောင်းကြတော့လောဘဖြစ်စရာအာယုံကိုမတွားဘူးဒေါသဖြစ်စရာအာယုံကိုမတွားဘူးမောဟဖြစ်စရာအာယုံမာနဖြစ်စရာအာယုံမတွားသမထဆိုတာရွာပြောင်းလိုက်စမ်းပါဝိတေဝိသရာပိတိဒုက္ခဧကဂရာဆိုတာအာယုံစိုက်လိုက်စမ်းပါတခြားရွာဘက်ကိုဒီလောက်ရှုပ်ရှက်ခတ်နေပြီးတော့အိတ်မရအောင်တညာလုံးတရွာလုံးဆူးနေတဲ့ထဲဘာလို့အာယုံစိုက်တော့မှာတော့တာတို့ခေါက်ဆွဲနဲ့နေမှာအာယုံစိုက်ပါလားခေါက်ဆွဲစားနေတာအာယုံစိုက်ပါလားကြက်ဥကလည်းကြက်ဥပဲဟုတ်လားခေါက်ဆွဲကလည်းခေါက်ဆွဲပဲအယောင်တင်မုံလေးကလည်းအယောင်တင်မုံလေးပဲခုပြောတာရှင်းလားတာတို့မှာဝိတက်ဆွမ်းအားရှိသလားအာယုံစိုက်ဒီပြင်ရွာပဲထွက်လိုက်စမ်းမှာ
Di asyuk ayu ni ko nalom betul ni lo biora. Kebetulan lese terkuku nalom tu ni lo biora. Tuan ni malah yuari. Ko aku yuari tin ni lo. Ko le wen bah ni lah. Bagi lah lo. Tambah dia lupa ni. Tambah dia lupa ni lah. Pemohon tu ya lo. Iku benih aku yang bahani tu le. Tukul sa orang ni ama bahadalah. Tukul jayu orang ni ama bahadalah. Tapi walau tiada orang tu dia bahadalah. Dan bungti dia bahadalah. Mirung suai bilai dia bahadalah. Liga kai bilai dia bahadalah. Bahama malang ne uno. Hei tukul dia cawu awu lagi dia bahani tu lah. Anu ini aji tu lalu ni jadi tu lalu ni dia mahu be. Mounti dia kau ngalai tukul mira ngajau. Tukul sa awak ni kau ngalai tak kumi dah ngajau, dan bungti dah le, tak kumi dah ngajau. Jika ngari ni, sida kau ngom makoi baneo. Loga tu boleh tuah tu pi ni jarari be. Tengah tu aja tu le tuah tu kau dia temi lau ni ram, kau lau ni jara. Tak hobi orang zaga belok dah muka ya bukan lo, jangan kura mubu deh, lawan dia lawan dah suruh, lawan dia lawan dia tu tau cai, tak kulo orang tu le, tau cai malu pi ni bi, nampung dia tu yo, mampu dia tu yo, hei tak kumi lah yang ngasi lahir lo, tena jine nalom juta tena jine hei. Only the me tone be the sound of the G war. To let them look at the look of Mugula. Mimi a canna good emma do pitch in the road, pinny jadaria, do lochinari, lonely jarry, lona Mugula. Go pitch in a go jira di, you have young lady Mugula. Lonely jar, look you, yam, yan, do your roar. มะไก่ด้วยนะท่องจ้าတော့มาบ่โมลิติอุปมาเนี่ยดากันตารู้อคู่อปိုင်း40ชิยောက်ลุติติปုံเปลี่ยนดีซัดทุติวุฒุจองโหเปียวပြီးတော့ဒီအဓိပ္ပာယ်ကိုပေါ်ပေးတာတารู้မေတ္တာပွားတော့ငါမေတ္တာကမ္မထာတော့ငါတารู้ဗုဒ္ဓနုတ္တိတရားတော့ငါဒီယောဟီအကြောင်းပြောရင်အဲ့ဒါနဲ့ကိုက်အောင်အဓိပ္ပာယ်ပေါ်ပေးရမယ်ဖျားခေါ်တော့မူတဲ့တရားတော်တွေဟာအတိညာနဲ့မှနာယူလို့ရတာ อติญญานเนี่ยมานายุโลยาตาตะนูตู้เฉิงตู้ขะดีๆๆฮะตารู้ดีอปိုင်း40ชิ่มมาดีหาโกเปียวตะโลเลเซคนเปียวตรงอะแลดีอุบมาเนี่ยไก่มาเวเลเซเปียวตรงอะแลไก่มาเวนัมเบอร์ 1 ဒီပုံပြင်လေးကိုပြောခဲ့ဘူးတဲ့ဒါပေမဲ့လို့လူတွေဟာလုံနေကြလုံနေရတာကိုကိုယ့်အကိုအဟုတ်ထင်တယ်လို့ပဲပြောတာဒီလောက်ထိသမထနဲ့မပြောဘူးဝိပဿနာလည်းမပြောဘူးဟုတ်လားတန်းတို့သမထနဲ့ဝိပဿနာအကြောင်းသိခြင်းနေတဲ့ဖြစ်ချင်တာကိုဖြစ်အောင်လုပ်နိုင်တဲ့စွမ်းအားရဲ့ဖြစ်နေတာကိုသိထားရဲ့အဲ့ဒီနှမျိုးကိုမျက်ဝါးထည်ထည်မြင်အောင်လက်ဝါးပေါ်တင်ပြတဲ့ပစ္စည်းကတ်ကြည့်မြင်တယ်လ
ဖြစ်ချင်တာဖြစ်အောင်လုပ်တဲ့သေးဆိုရင်တော့ရွာအပြင်ထွက်တယ်ရွာသွားနေလိုက်တော့ကမ္မထာအာယုံတစ်ခုခုကိုနှလုံးသွင်းလိုက်တော့ဟုတ်လားကိုယ်အမေဘက်ကအမျိုးအိမ်သွားမလားကိုယ့်အဖေဘက်ကအမျိုးအိမ်သွားမလားကိုယ်တငယ်ချင်းရဲ့အမျိုးရွာသွားမလားအဖေအမေဟိုးအမျိုးတွေရှိတဲ့ရွာဘက်သွားမလားရှောင်းထွက်သွားစမ်းမှာဒါတို့အခုခေါက်ဆွဲပြုတ်တွေ့တယ်ရှောင်းထွက်သွားတယ်လေ ဒီထဲမှာသူ့လို့သူလုံနေတာကိုသားတို့နားလည်နိုင်နေစွမ်းအားကိုယ်အတိညာမှာအားနေနေသေးတော့သားတို့ခေါ်ပါတယ်သားတို့ရှောင်ထွက်သွားတာအဲ့ဒါသမထပဲကိုယ်စိတ်ကိုမနိုင်နိုင်အောင်လုပ်တဲ့နီးပေါ့ကွာကိုယ်စိတ်ကိုမနိုင်နိုင်အောင်လုပ်တဲ့နီးဒီနောက်ပိုင်းကိုမပြောခင်သားတို့ကြည်စမ်းစပြောခဲ့တယ် ထွက်လေဝင်လေလေးကိုကြည့်တဲ့အခါမှာဒလိုဒလိုလေးဖြစ်လာတဲ့ခန္ဓာကိုယ်ကလည်းပေါ်ပါတယ်ကိုယ်စိတ်ကလေးကလည်းအေးချမ်းပေါ်ပါလာတဲ့အခါဝိတဲ့
ဖြစ်နေတာကိုသိတာမဟုတ်တော့ဘူးဖြစ်ချင်တာကိုသူကစိတ်ကရောက်အောင်လုံနိုင်တဲ့အခါဒီထိုင်နေရင်းနဲ့ကိုသားတို့တွေးတာတွေရှိလိမ့်မယ်တွေးတင်တာကိုပဲတွေးတော့တယ်ဘာဖြစ်လို့ဝိတက်နဲ့ဒီအခြေအနေကစိတ်တက်ကောင်းဖြစ်နေတာဟုတ်တွေးတင်တာကိုပဲတွေးတော့တယ်တရားထိုင်ရင်းနဲ့မတွေးပါနဲ့မလုပ်ဘူးဘုံဘုံကတော့တွေးတယ်တွေးတယ်ဆိုတော့ခန္ဓာကိုယ်နဲ့ဒီလိုတရားထိုင်ရင်ပြီးတော့သားတို့ကိုယ်တိုင်သိပါတယ်မင်းညာပဲသားတို့12နာရီထိစကားပြောသားပြောတယ်လေမင်းကြီးတို့ပြောတယ်တန်ဖန်းတာလေအီကွာမင်းတို့ထမင်းပို့ပေးနိုင်လားတာဝရင်းသားမှနေတာတာဝရင်းသားအဆောင်မှသူနေတာဟုတ်ထမင်းပို့ပေးနိုင်လားထမင်းပို့ပေးတဲ့ငါ3လလောက်3လမဟုတ်တော့3ရက်လောက်စမ်းလိုက်ချင်းနေ3ရက်လောက်စမ်းလိုက်ချင်းနေကွာငါဘာမှမလုပ်ဘဲနဲ့တယောက်သေးကိုအားထုတ်လိုက်ချင်းပြီကွာဆိုတာသာဓုခေါ်ပါလေအဲ့ကြတော့ဝေမှုရကိုကြီးလုံးလိုက်စမ်းပါကျွန်တော်ထမင်းပို့ပေးမယ်အဲ့ကြတော့လူရတန်းတာတွေကဖို့ဖို့နေတိုင်းလူနေတာကွာအဲ့ဒါလည်းအလုံးရှိသေးတယ်ကိုကြီးမပူနဲ့ကျွန်တော်လုပ်ပေးမယ်လူရတန်းတာအေးကွာငါ3ရက်လောက်တော့နေလိုက်ချင်းနေဖုံဖုံခေါ်ရင်ထွက်မယ်မခေါ်ရင်မထွက်ငါဘာလို့ခေါ်ရမလဲဒါလေးတွေဟာတာရွာပြောင်းတာမဟုတ်ဘူးလားတခြားပြောင်းတာမဟုတ်ဘူးလားဒါပေမဲ့တခြားပြောင်းရင်တကယ်တမ်းကျတော့အဲ့လိုတာဝရိန်သားမှာတကားပိတ်ပြီးနေလို့ရွာပြောင်းတာထက်စာရင်မိမိတို့အမြဲဆုံနေတဲ့အာယုံမှာကိုယ့်ရကိုယ့်ရလို့ထင်တဲ့အာယုံရွာမှာမနေဘဲနဲ့ဖယားအာယုံရွာပြောင်းလိုက်ပါလားတရားအာယုံရွာပြောင်းလိုက်ပါလားကတိုင်းအာယုံပြောင်းလိုက်ပါလားအတုပဘာဝနာပြောင်းလိုက်ပါလားမေတ္တာဖြစ်စရာတွေမေတ္တာရွာကိုပြောင်းလိုက်ပါလားကရုဏာရွာကိုပြောင်းလိုက်ပါလားအဲ့လိုပြောင်းလိုက်ရင်လက်တွေ့အေးရေးပြက်တညာလုံးပွင့်လို့ရိုက်နေတဲ့ရွာရှိအောင်မလားဟုတ်လားဒါမြင်အဲ့လိုမြင်မှမဟုတ်ဘူးကိုကအတန်လိုက်ကြည့်ပြီးတော့ဩကြည်စမ်းပဲလေးတစ်ဆုပ်နှစ်ဆုပ်ဓာန်အိုးအဆုပ်ပလုတ်ကိုသူခမခိုးမန်းအောင်မသိတဲ့ကောင်ကသူလုံနေကြသူလုံတာကိုများတရံလုံးကကွယ်ဒုတ်ဆွဲဘာဆွဲနေဘာမဟုတ်တာလေးနဲ့ပွဲလို့ကိုရိုက်နေလိုက်ကြတာလို့များအသိဝင်သွားရင်ဒီထဲမှာကိုရှိလျက်နဲ့ကိုဘာဖြစ်လဲဒီကိစ္စကိုနဲ့မဆိုင်တော့ကိုသာဆိုရင်တန်ဖုံးတီးမိနေမှာလေကိုယ်သာဆိုရင်မီးတုပ်ထုံပြီးလိုက်မိနေမှာလေကိုယ်သာဆိုရင်သခိုးလို့អော်မိနေမှာလေကိုယ်သာဆိုရင်မောင်းတီးမိနေမှာကိုယ်သာဆိုရင်ကာလာသားကောင်းဆိုရင်ကြောက်စရာကောင်းလားနော်ကာလာသားကောင်းကလည်းကာလာသားကောင်းအလုံးလုံးတာမောင်းတီးတဲ့ကောင်းလည်းမောင်းတီးတဲ့ကောင်းအလုံးလုံးတာတကြီးကလည်းတကြီးအလုံးလုံးတာအိမ်သူတွေကလည်းအိမ်သူတွေအလုံးလုံးတာငါ့မှာဘာတာဝန်ကြီးရှိတယ်ဒါလုတ်ကိုလုတ်ရမယ်ဆိုတာကြီးဟာအများကြီးအများကြီးဖုံဖုံထပ်မပြောတော့ဘူးတန်တို့မှညံရှိပါတယ်ဟုတ်လားတေချာစဉ်းစားကြည့်သားတေချာစဉ်းစားကြည့်သားခန္ဓာကိုယ်ထဲမှာသူ့အလုပ်သူလုပ်နေတာပဲပူတာလဲပူတာလုပ်နေတယ်အေးဒါကလည်းကိုယ်ကောင်ကြီးနဲ့ဆက်ပြီးတော့ပူတာလဲပူတာလုပ်နေတယ်အေးဒါကလည်းအေးဒါလုပ်နေတယ်ဘယ်ဟာသခိုးလဲသူ့အလုပ်သူလုပ်နေကြလုပ်တာလေမောင်းထူးတဲ့ကောင်ကလည်းသူ့လုတ်သူ့လုတ်တာပဲတကြီးကလည်းငါတကြီးกว่าဆိုပြီးတော့လေအွန်လိုင်းတက်မီနဲ့နှလုံးပြူကြီးဇပွဲပေါ့တင်ပြီးတော့တန်းရမှာထိုင်ဆောင်လိုက်မတ်တရဆောင်လိုက်လမ်းလျှောက်ဆောင်လိုက်ဒါလည်းသူ့လုတ်သူ့လုတ်နေတာပဲအဲ့ဒါလုံးများမြင်သွားရင်ဖုံဖုံတို့ဆွမ်းသားเจ้าမှာရောသူ့လုတ်သူ့လုတ်နေကြတာမဟုတ်ဘူးလားဖုံဖုံတို့ဒီဓမ္မဒုဒ္ဒဇေရဝံတော်ရကြီးမှာရောသူ့လုတ်သူ့လုတ်နေတာမဟုတ်ဘူးလားဒီအဝနာချောင်းရွာကြီးတို့တဝိုင်းလုံးကြီးလည်းပဲသူ့လုတ်သူ့လုတ်နေတာပဲမှုပြီးတစ်မျိုးလုံးရန်ကုန်တိုင်းတိုင်းလုံးတို့တနိုင်ငံလုံးသူ့လုတ်သူ့လုတ်နေကြတာမဟုတ်ဘူးလားစိတ်သက်ကောင်းနဲ့လုတ်တာလားစိတ်သက်ဆိုးနဲ့လုတ်တာလားပြောတာမဟုတ်သေးဘူးနော်ဒါကမဝေဖန်သေးဘူးနော်လူတွေကိုယ့်ကိုထင်ဟုတ်တယ်ထင်ပြီးလုတ်နေကြတာမဟုတ်ဘူးလားအဲ့ဒါကဘယ်တဲ့ဝင်ပါမှာတော့ဘာလို့ဝင်မပါတာတော့ငါမရှိလို့ဝင်မပါတာငါဝင်ပါစရာအလုံးမဟုတ်ဘူးလို့အသိဉာဏ်လေးဖြစ်လိုက်တာနဲ့
ငါပါမဖြစ်မယ်ဆိုတာရှိတော့ဘူးငါလုံနေတယ်ဆိုတာလေမရှိတော့ဘူးတဲ့အဲ့ဒါအတိညာမေအဲ့ဒါလိုမျိုးနေနိုင်ရွာပြောင်းစရာလိုသေးလားတံဝရိဏကိုပိတ်ပြီးတော့နေစရာရောလိုသေးလားဟမ်ကူပေါင်းနေရဘူးဟိုအဲ့ဒါတော့ရှာမပြောနားလေနားခုပြောတာသမထဆိုတာနားလေဗလားဝိပဿနာဆိုတာနားလေဗလားသားတို့ရွာပြောင်းလိုက်ရင်အေးစေးလေးအိတ်လို့ရတယ်ဝိတက်နဲ့လည်းအိတ်လို့ရတယ်ဝိစာရနဲ့လည်းအိတ်လို့ရတယ်။အိုးကြည့်တဲ့ငါတော့အေးစေးလေးနားနေပြီဟိုရွာတော့ဆူတုံးရှိသေးတယ်။ကိုယ့်ကိုကြည်နဲ့နေလို့ပီတိတွေဖြစ်လို့ဒုက္ခတွေဖြစ်လို့ဟုတ်လားဝိတက်ဝိစာရပီတိဒုက္ခဧကဂရဏနဲ့ကိုယ့်ဟာကိုရွာပြောင်းပြီးအာယုံကပ္ပဌာန်းအာယုံနဲ့နေရင်အရသမထရွာထဲမှာနေတော်လဲပဲဘယ်ထဲမှာဝင်းမပါပဲနဲ့ကိုကမြင်းနေတာ။အော် तू လည်း तू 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 လုံနေတာပဲ။ तू လည်း तू तू လည်း तू စင်တန်းနဲ့ तू ဟော तू လုံ။တနည်းပြောရင်ရုပ်ဓာတ်ကလည်းရုပ်လုံလုံနာစိတ်ဓာတ်ကလည်းစိတ်ဓာတ်လုံလုံနာစိတ်ကောင်းတွေကလည်းစိတ်ကောင်းလုံလုံနာစိတ်ဆိုးတွေကလည်းစိတ်ဆိုးအလုပ်တွေလုံနေတာဆိုတာကာယဝေဒနာစိတ်ဓာတ်ဓမ္မတတိပဋ္ဌာန်၄ပါးတာထုနောက်နားလည်လာပါလိမ့်မယ်။နားလည်လာပါလိမ့်မယ်။ဒီရွာထဲမှာနေပြီးတော့ဒီရွာဘာလုံနေတာလဲကိုမပါပဲနဲ့နေနိုင်သလား။ဒီရဲမမနေခြင်းမနဲ့တရားတခြားရွာကိုပြောင်းခြင်းသလားတရစင်သားလေတရားထုတ်တယ်ဆိုတာအဲ့ဒါလောက်ကလေးတော့သိစီခြင်းနဲ့ကွတတို့အပိုင်း48ပဲရောက်နေပြီဒီကခန္ဓာကိုထိုင်ရင်လည်းထိုင်မယ်ရက်ချင်းလည်းရက်မယ်သွားခြင်းလည်းသွားမယ်လျှောင်းခြင်းလည်းလျှောင်းမယ်ကိုယ်တပ်ပံရပြတဲ့ဣရိယာပုတ်နဲ့နေမယ်တနည်းပြောရင်လက်လုတ်ချီလုတ်လေးကအစဟိုတည်းကသတိဖြစ်ကြောင်းပြောခဲ့တယ်လေအဲ့ဒီအချိန်လေးမှလည်းသူလို့သူလုံးနေကြတာတွေကြည်နေမလားဓမ္မဝင်ကိုယ့်ကိုဗုဒ္ဓနုဒ္ဓိပွားနေမလားလက်လုတ်ချီလုတ်ရင်းမှာပဲယောဟန်ပြောင်းနေမလားယွာထဲမှာကိုယ်နဲ့မဆိုင်ပဲနေမလားအဲ့ဒါဘာဝနာတရားပဲယောဟန်ပြောင်းနေရင်လည်းအရှုပ်ထဲမှာပါဘူးလေအဲ့ဒါကတော့သူကအာယုံပြောင်းတော့အားဖြင့်ပေါ့ယွာထဲမှာနေရင်လည်းအော်သူလည်းသူလို့သူလို့သူလည်းသူလို့သူလို့နေတာပါလို့သိရင်အယုံပြောင်းစရာမလိုဘူးကြုံနေဆုံနေတဲ့အပေါ်မှာ तू ဖြစ်တာလေကိုတည် तू ဖြစ်တာလေကိုတည်အဲ့ဒါအသိပညာပဲဉာဏ်ပဲဉာဏ်စွာပညာစွာအဲ့ဒါဝိပဿနာစွာအားပဲတတုခေါ်ဆွဲပြုတ်တွေ့တယ်အယုံပြောင်းလိုက်တယ်ရွာပြောင်းလိုက်တယ်အဲ့ဒါစိတ်စွာအားပဲအဲ့ဒါတမာတိစွာအားပဲတဏှာကြီးကြော်ပြီးနေတယ်လို့နော်ဒါကဲအဲ့ဒါလေးကိုနားလေပြီးတော့အတတ်ပညာအသိပညာအသိပညာအတတ်ပညာမှာမိမိတို့ဒီပေးခဲ့တဲ့ဥပမာဝတ္ထုရွာအကြောင်းကိုနားလည်ပြီးတော့နေရထိုင်တတ်သဖြင့်ပြုသည်မြကုသိုလ်ပြောသည်မြကုသိုလ်စိတ်ကုသည်မြကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉဏ်ဖွဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းဒါတာကဲအားလုံးအမြပေးဝေလိုက်ကြရအောင်အလုံးကြာကြာသမ ्या အမြအမြအမြယူတော်မူကြပါကုန်တော်ဓာတုဓာတုဓာတုအလုံးကြာကြာသမ ्या အမြအမြအမြယူတော်မူကြပါကုန်တော်ဓာတုဓာတုဓာတုအလုံးကြာကြာသမ ्या အမြအမြအမြယူတော်မူကြပါကုန်တော်ဓာတုဓာတုဓာတု